အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါလာမယ့်နွေရာသီမှာမဖြစ်မနေအားလုံးစိတ်ဝင်စားစောင့်ကြည့်မယ်ကစားမတယောက်ရှိပါတယ်အဲ့ဒါက Tottenham Hotspur ရဲ့တိုက်စင်မှု Hurricane ပါအသက်29ကနေ30ပြည့်တော့မဲ့ Hurricane အနေနဲ့နွေရာသီမှာလမ်းခွဲသွားမလား Spurs နဲ့ဆက်နေမလားဘယ်အသင်းကသူ့အတွက်အသင့်တော်တဲ့အသင်းဖြစ်မလဲ Tottenham ကိုနောက်ဆုံးမှာတော့ဆွန့်ခွာသွားမလားဆိုတော့ကောလာဟလသတင်းနေနဲ့အတူသူ့အကြောင်းကတော့ headline ဖြစ်မှာသိကြတယ်ဆိုတော့ Hurricane ရဲ့လက်ရှိအနေအထားနဲ့ပတ်သက်လို့ Daily Telegraph ကနေသတင်းတစ်ပုဒ်တင်လာခဲ့တယ်လက်ရှိမှာ Tottenham ရဲ့ဥက္ကဋ္ဌဖြစ်တဲ့ Daniel Levy ကTottenham ရဲ့တိုက်စစ်မှုဖြစ်တဲ့ Hurricane ကိုကလပ်မှာကာလရှည်ကြာဆက်ထိန်းထားခြင်းနဲ့စာချုပ်တစ်ချုပ်ဆိုဖို့လဲကန့်လန့်ထားတယ်2024နွေရာသီမှာစာချုပ်သက်တမ်းကုန်ပြီးတော့နွေရာသီရောက်ရင်တစ်နှစ်ပဲကြံမဲ့သူကိုစပါဘက်ကတကယ်လို့ဆက်ထိန်ထားဖို့မလွယ်ကူခဲ့ရင်ထိုက်တင်တဲ့ပြောင်းရွှေ့ခြင်းတစ်ခုတတ်မှတ်ထားတယ်။အဲ့ဒါကတော့ Premier League club အသင်းတွေကသူ့ကိုလိုချင်ရင်ပေါင်တန်း100ကျပြီးတော့ဥရောပ club တွေဆိုရင်ပေါင်တန်း80ကျမယ်ဆိုပြီးတော့ Tottenham ရဲ့ဥက္ကဋ္ဌ Daniel Levy ဘီလိုဘက်ကဈေးတက်မှတ်ထားတာဖြစ်တယ်။ဒီနေရာမှာ Tottenham Hotspur ဘက်ကနီးပြတဲ့ဘသူဘဝဖြစ်မလဲလက်ရှိကလပ်ရဲ့ direction ကရောဘလိုလဲပြီးကြတဲ့ Liverpool နဲ့ပွဲမှာရောတစ်ဖက်က Newcastle နဲ့ကစားတဲ့ပွဲမှာ Manchester United ကစားခဲ့တဲ့ပွဲပြီးမှာ Hurricane ပြောခဲ့တဲ့စကားတစ်ခုရှိတယ်အဲ့ဒါကပါလဲဆို Tottenham ရဲ့ direction ပေါ်ကျွန်တော်တို့လုံးဝကိုလမ်းပြောင်းနေပြီ Mauricio Pochettino ထွက်သွားခဲ့တဲ့ကကျွန်တော်တို့အသင်းဟာလမ်းပြောင်းသွားတဲ့အချိန်တွေကလက်ရှိအချိန်ဒီဖြစ်ပြီးတော့အသင်းကထိပ်ပိုင်းကနေအောက်ပိုင်းထိအားလုံးပြုပြင်ပြောင်းလဲဖို့လိုအပ်တယ်လို့ပြောခဲ့ဘူးတယ်ဆိုဒီနေရာမှာ Tottenham ရဲ့ဥက္ကဋ္ဌ Daniel Levy ကရောဘာတွေပြောင်းလဲမလဲသူလက်ထက် Mauricio Pochettino ကိုထုတ်ပြီးတဲ့အချိန်မှာ Jose Mourinho ဝင်နဲ့ Espirito Santo ဝင်နဲ့တစ်ချိန်ထဲမှာ Ryan Mason ကကြားဖြတ်ခိုင်းပြီးတော့အခု Antonio Conte နဲ့အခု Ryan Mason မတိုင်ခင် Christian Stellini နဲ့အခု Mason ဆိုတော့တောက်လျှောက်နီးပြတဲ့အဆက်ဆက်ပြောင်းနေ Tottenham ကဆိုးတဲ့ဆိုးလာတယ်သူမြင့်ဒီနေရာဒီမှာပေါင်တန်း150နဲ့တန်း180လောက် Spurs ကတုံးခဲ့တာဒါမဲ့ Spurs အနေနဲ့ဘာမှထူးထူးခြားခြားမဖြစ်လာတဲ့အချိန်မှာ Hurricane ဘက်ကလည်းကြီးတော့အသက်ကတစ်နှစ်ထက်တစ်နှစ်ကြီးလာပြီသူ့အနေနဲ့ဒုတိယ Van Persie လိုမျိုး Manchester United ကိုပြောင်းပြီးတော့သူ့အတွက်အောင်မြင်မှုယူမလား Tottenham မှာဆက်နေပြီးပဲ Club ရဲ့ One Man Club အနေနဲ့ Legend Player တယောက်ဖြစ်ဆက်ရှိမလားသူဘာတွေလုပ်မလဲသူတော်တော်လေးစဉ်းစားနေဒီနေရာမှာ Tottenham ကသူ့ကိုတပတ်လောက်ခလာစာ2သိန်းကနေ3သိန်းတိရှိတဲ့စာချုပ်တက်နဲ့9နှစ်စာချုပ်ကမ်းလှမ်းဖို့အသင့်ရှိတယ် Manchester United ကလည်းသူ့ကိုတပတ်ပေါင်3သိန်းပေးပြီးတော့9နှစ်စာချုပ်နဲ့ခေါ်မယ်ပြောင်းရွှေ့ခြင်းကိုလည်းတန်းတရားပေးမယ်ဒါပေမဲ့တစ်ဖက်မှာ Mauricio Pochettino က Chelsea ကိုကင်ခဲ့ရင် Tottenham ရဲ့တိုက်စစ်မှုကသူ့ရဲ့ဆရာဟောင်းနဲ့ပြန်လည်လက်တွဲသွားနိုင်တယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ဒါပေမဲ့လည်းအခုအဲ့လိုသတင်းတွေကြားတဲ့ကနေ Bayern Munich လည်းစိတ်ဝင်စားတယ်တော်တော်များများစိတ်ဝင်စားတဲ့ Hurricane ကို Telegram ရဲ့အဖော်ပြချက်အရ Hurricane ဟာ2024ခုနှစ်အထိနောက်တရာသီ Tottenham မှာတေချာပေါက်ဆက်နေသွားမယ်ဒါပေမဲ့အနာဂတ်ကိုတော့သူ့အနေနဲ့နောက်နှစ်နွေရာသီမှာဆုံးဖြတ်မှာဖြစ်တယ်သူဖြင့်လာမယ့်နွေရာသီမှာ Spurs အသင်းနဲ့သူတေချာပေါက်ဆက်ရှိမယ်ဆိုပြီးတော့ Telegram ကအောက်ခိုင်းမှာပြောထားတယ်ဒါပေမဲ့ January ကာလရောက်ရင် Tottenham နဲ့စာချုပ်တစ်ချုပ်မှာလားအလို့ပြောင်းရွှေ့ခြင်းနဲ့ထွက်မှာလားမသိကြဘူး။ဒါပေမဲ့ Telegraph ရဲ့အဖော်ပြချက်အရ Hurricane က Tottenham ကနေထွက်သွားနိုင်တဲ့အနေအထားမှာ Manchester United, Bayern Munich, Chelsea အပါအဝင် Paris Saint-Germain နဲ့ Real Madrid လိုအသင်းတွေ link ဖြစ်ပေမဲ့သူက Tottenham Hotspur အသင်းနဲ့နောက်ထပ်တရာသီဆက်နေဖို့ရှိပြီးတော့2024နွေရာသီမှာအလို့ပြောင်းရွှေ့ခြင်းနဲ့သူစိတ်ကြိုက် club ကိုပြောင်းရွှေ့သွားနိုင်တယ်ဆိုတဲ့အချက်ပဲ။ဒါက Telegraph ကHurricane နဲ့ပတ်သက်တဲ့ latest သတင်းကိုအသေးအံလိုက်ထားတာဖြစ်တယ်။ So Hurricane နေနဲ့အစာဆုံးပြောင်းလဲရမယ်ဒီအသင်းမှာဆက်နေကောင်းဆက်နေနိုင်တဲ့ Spurs အသင်းနဲ့ Okay ကျွန်တော်ဒီအသင်းတွက်တော့ကျွန်တော်အစွမ်းကုန်ပေးဆက်ခဲ့ပြီကျွန်တော်စာချုပ်ပြည့်တဲ့အထိလည်းနေခဲ့တယ်2024ကျရင်တော့ကျွန်တော်စိတ်ကြိုက် club ကိုကျွန်တော်ပြောင်းခွင့်ပြုပါဆိုတဲ့ပုံစံ Tottenham ရဲ့ point of view ကကြည့်ရင် Hurricane ကိုကစားမမျိုးကိုအလွတ်ပြောင်းရွှေ့ချေလှုပ်ရမှာအမတန်နှမျောစရာကောင်းတဲ့အတွက် Daniel Levy ကတော့သူ့ကိုတန်းတရားနဲ့နေရာဒီမှာမရရအောင်ရောင်းမယ်အနည်းဆုံးတော့ဥရောပကလပ်တွေကိုတန်း80ရအောင်ရောင်းမယ်ဒါပေမဲ့ Hurricane ရဲ့ခေါင်းထဲမှာက2024ထိနောက်ထပ်တရာသီဆက်နေပြီးတော့ Tottenham Hotspur အသင်းကအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ပြီးတော့စိတ်ကြိုက်ကလပ်တွေကိုပြောင်းသွားနိုင်တယ်အဲ့ကြရင်တော့ပူတော်အလွတ်ပြောင်းရွှေ့ခြင်းဆိုတဲ့အချက်လူတိုင်းကသူ့ကိုလိုက်သွားနိုင်တယ်Tottenham နေနဲ့ကျွန်တော်အမြင်ပြောတာပေါ့လေ Spurs ရဲ့အနေအထားကိုကြည့်ရင်သူမရှိလေဗျာ Okay ကိန်းကတော့မရှိမဖြစ်ဖြစ်မဲ့တိုက်စစ်ကအားနေတော့တာမှန်တယ် Richarlison ကိုအထောင်ထားလိုက်ကိန်းကရတဲ့ပတ်စံတန်းတရာကို Spurs ကအခြား position အားနေတဲ့ဥမာကွင်းလေတယောက်က
ခံစစ်တရားတော့ထပ်ဖြည့်လိုက်ဒါဆိုရင် Spurs ကနည်းနည်းလေး balance ပို့ဖြစ်သွားမယ်ဒီလိုမျိုးပေါ့လေမဖြစ်မနေသူတို့ကွင်းလေဝင်ရမယ်ဗျာပြီးရင် center back တယောက်ကောင်းကောင်းတယောက်ထပ်ဝင်ဒါဆိုရင် Spurs ကတော်တော်လေးနောက်ဂိုးသမားကတော့ဒါသူတို့ရဲ့ budget ထဲကနေဂိုးသမားတယောက်ထပ်ဝင်မယ်နောက်ထပ်ကွင်းလေတယောက်ကိုထပ်ဝင်မယ်အဲ့ဒါဆိုရင် Spurs က9ယောက်ဗျာဒန်ဂျူးမောက်အပြီးခေါ်လိုက်အဲ့ဒါဆိုရင်သူတို့တောင်မန်လိုလိုတိုက်စစ်လိုလို4ယောက်ဖြစ်သွားမယ်အဲ့လို Spurs ဘက်ကပြဿနာမရှိဘူးဒါမဲ့အခုလောလောဆယ်မှာတော့ hurricane ရဲ့ခေါင်းထဲမှာက2024နွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာဖို့စဉ်းစားနေစီဆိုတဲ့အချက်ပေါ့လေဒီဟာကထော်တန်အသင်းကရောသူ့ကိုဆက်ပြီးထိမ့်သိမ့်နိုင်ဖို့လမ်းကြောင်းကတော်တော်လေးနေတယ်တနည်းကတော့ဆက်ထိမ့်နိုင်မှာအဲ့ဒါကစာချုပ်ပါအချက်လက်ကြောင့်ဒါမဲ့အဲ့ဒါကိုစာချုပ်ပြောင်းပြီးတော့စာချုပ်တစ်ချုပ်ဆိုဖို့ထက်ကခက်တယ်အဲ့ဒါကို Sparbeck က okay ငွေမရရအောင်တော့ယူမယ်ဆိုပြီးတော့ Daniel Levy ရောင်းနေဆိုရင်တော့လေတမျိုးဒါမဲ့လေဒါကစားမပုံမှာလေမူတည်ကစားမ sorry ပဲကျွန်တော်မပြောင်းသေးဘူးဆက်နေပြီးတော့မှမြူရာဒီမှာပဲပုံများတဲ့လောက်ခလာစာနဲ့ပြောင်းမယ်ပါမှာဆိုရင်တော့ Spurs နှစ်ချက်ကွမိမှာဒါကတော့လက်ရှိ Tottenham Hotspur ရဲ့တိုက်စစ်မှု Hurricane နဲ့ပတ်သက်တဲ့ latest ပါအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်